တန်ကောင်းတာမီရတဲ့ထင်ကြတော့မခက်ပါဘူး brother တွေစတာပါလော်လီတာပါထက်ကောင်းတာပါလေဂိမ်းနဲ့တော့လိုက်ကြအောင်အစောပိုင်းမီယာကိုယို inspire နဲ့ဖြစ်တော့ကိုရလည်းပြန်ပတ်တာပေါ့တာဝါတယ်ကိုရလည်းသွင်းနေနေမီယာလည်းသွင်းနေနေအဲ့ကိုယိုမီယာလာပြည့်နေတာနဲ့တာဝါလည်းသူ့ပြန်အမှ flicker နဲ့ဝင်ပြစ်လိုက်တာမီယာလည်းအမှ ebit အောက်လေးပြန်ပြောရတယ်ကိုရအသွင်းနဲ့မပြောင်းသွင်းနေလေးနာကိုလိမ့်ပြန်ချင်းမပြန်အပေါ်လေးပြတ်တော့ anime ကတရရဝါကိုရ level 4ရဝါနဲ့မီယာအမှစကေး1 2 3မီအမှစတန်မီရော hero gate ပြန်ကေးပြီးတော့အမှလော်လီတာလာတာနဲ့လော်လီတာစကေး2 3တော့သူ့မပြစ်ဘူးကိုရီးယားခရီးပဲဝင်ခရီးပဲပြစ်ပြီးမှအကောင်စကေး2ကုန်မှအဲ့ဒီ main နဲ့ဝင်ပြစ်တာအကောင် hero gate ပြန်ရမီယာဘာတပရိတ်တဲ့ပြစ်တာကိုမီယာကိုပြောက်ပြောက်ချုံမလဲတော့ပုံနာနိုလဲအကောင် hero gate ကောက်တယ်ချောပြီး mid lane သွားနေတော့ဇူချင်းကိုယုံမြောက်ရှင်နိုင်ဇူချင်းမှာတခါတဲ့ hero gate ဆွဲခဲ့လိုက်တယ်အလဲလိမ့်မှာလိမ့်ချင်းမီတာဝါရှိုးမို့ enemy user ကိုယလိမ့်မှာလာနေအလဲလိမ့်မှာရောက်လာတော့ကိုရမှာပတ်တယ်ဆိုင်3ယောက်4ယောက်ဆိုတော့ကိုရပတ်တယ်နိုင်သွားတယ်အဲ hero gate 3ကောင်ဆိုတော့ကိုပဲရတယ်လိမ့်ပတ်တယ်ပြီးတော့ပေါ်လိမ့်ပြတ်တော့တော့မီယာတာဝါခိုးချင်တာနဲ့မီယာအဲ့ဒီမိတ်တောင်းပြီးတော့မီယာဘာ hero gate တခါတဲ့ထက်ကေးအမှလေ second lady show မီယာတာဝါကကျင်တာနဲ့မီယာဘာတခါတဲ့ဝင်ပြအဲ့ဒါလို့အဲ့ဒီမိတ်ထိုးတော့ကိုရတမပြတ်ဘူးအမှလုံနေတာစကေး2 3နေအောင်ကိုရမပြတ်ဘဲနဲ့ပြီးမှအကောင်လိုက်ပြစ်အမှ hero gate ထက်ရစူးရှင်းမြောက်တာနဲ့အနေဘက်ကိုရောက်လိမ့်တာဝါဆိုမို့ user အဲ့ဒီမိတ်နဲ့ဒီဘက်နဲ့ထွက်ပြေးလာနေ user မှာ hero gate တခါရဲ့တက်ကေးပေါ်လေးမှာလိမ့်ချင်းနေတော့ lens တော့ကိုဘက်က from မှာ like ကေးတာကိုရမှာပြန်ကေးတာကို from ရ hero gate ပြန်ပြေးတယ် lens တော့ကိုတော့ hero gate ပြန်ရဒီဘက်က mega ကကျင်းနေမြကိုရ mega ကိုရအောင် show ပြီးတော့ပြန်ပတ်တော့အမှ user pitify နဲ့ lolita အဲ့ဒီမိတ်ဒီမှာကိုရမိနော် from သွေးဟိတာနဲ့ကိုရမှာပြန်လွတ်တာနဲ့ပြန်မဲတာ user ပြန်သေးသွားတယ် hero gate ကတော့ကိုရမေးလေး show ဖို့သွားနေ lolita စကေး2ကနဲ့ lolita အဲ့ဒီမိတ်နဲ့ဝင်ပြေးအမှမီယာ damage ရော lolita damage ရောကိုရစားပြီးတော့ကိုရ shot down ပြန်ပြီးလေမီယာတော့ hero gate ပြန်ရကိုရီပြန်ပေါ်လာတော့အောက်လင်း second lane ကို show ပြီးတော့ enemy blue ဘက်ကိုစားပြီးမှ mega direct only တက်ရ mega ရိုက်တော့ပြီးတော့ tower တော်တော်ကြီးကိုဝင် show မယ်ဆိုပြီးလောက်တာ lens လောက်ကကာတာပြီးတော့မီယာလည်းရောက်ချက်လာတာနဲ့ကိုရီပြန်ပတ်လိုက်ရတယ်ကိုရီတင်မိတ်ကအလဲလေးမှာပတ်တဲ့ကောင်းတော့ကိုရီက tower only ပဲဝင်ရရတယ်အစိုးရကြည့်ပြတဲ့ကျေးဇူးတင်ပါတယ်